အားလုံးပဲမင်္ဂလာပါ Service Studio Channel နေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာပြောပြပေးသွားမယ့်ထိုင်းဇာလန်တွဲလေးကတော့ဖတ်ထိုင်းပူးစာဆိုတဲ့ထိုင်းဇာလန်တွဲလေးအကြောင်းပဲဖြစ်ပါတယ်တော်လီဆိုတဲ့ကာမလေးဟာယူသားကျူစားပြီးဖတ်ထိုင်းဆိုင်လေးတစ်ဆိုင်ဖွင့်ကဘဝကိုရှင်သန်နေရတဲ့သူဖြစ်ပါတယ်သူမဟာမိတွေနဲ့အတူမိတွေရဲ့သမီးဆိုနှစ်ယောက်နဲ့အတူတူနေထိုင်ရပါတယ်။တော်လီရဲ့အဖေကလည်းအရက်တွေတောက်ပြီးရှောက်သွားနေတတ်တာကြောင့်တော်လီမာမိသားစုရဲ့နှွေးထွေးမှုနဲ့အချစ်တွေကိုမခံစားခဲ့ရပါဘူး။တနေ့မှာတော့တော်လီရဲ့ဖတ်တိုင်းဆိုင်မှာဓမြတယောက်ရောက်ရှိလာပြီးပိုက်ဆံကိုခိုးယူပြေးသွားခဲ့ပါတယ်။တော်လီကလည်းအဲ့ဒီဓားပြကိုလိုက်ဖန်ပေးခဲ့ပါတယ်။တော်လီဟာလမ်းမှာဓားပြနဲ့တူတဲ့လူတစ်ယောက်ကိုတွေ့လိုက်ပါတယ်။တော်လီလည်းခုနကပိုက်ဆံလူယူသွားတဲ့ဓားပြထင်ပြီးအဲ့လူကိုတိုက်ခိုက်ဖမ်းဆီးခဲ့ပါတယ်တကယ်တော့အဲ့လူကဓားပြအစ်စ်မဟုတ်ပဲကရင်ဆိုတဲ့တထေသားလေးပဲဖြစ်နေခဲ့ပါတယ်ဒီကိစ္စမှာကရင်ကထိခိုက်နစ်နာသူဖြစ်တာကြောင့်တော်လီလည်းနစ်နာကြေးပြန်ပေးတဲ့အနေနဲ့ကရင်ကိုဖက်ထိုင်းဆက်ပွဲနဲ့နစ်နာကြေးပေးခဲ့ပါတယ်အင်ကိုရောက်တာနဲ့ကရင်တယောက်တော်လီရဲ့ဖက်ထိုင်းတွေကိုသူ့ရဲ့အတော်ကိုမြည်စေခဲ့ပါတယ်ကရင်ရဲ့အတော်ကတော်လီရဲ့ဖက်ထိုင်းရရတာကိုအရန်ဆွဲလန်းသွားခဲ့ပါတယ်။ကရင်ကိုတိုင်းကလည်းစားကြည့်ပြီးတဲ့အခါမှာအရန်ကောင်းတယ်လို့ချီးကျူးမိပါတယ်။နောက်တစ်နေ့မှလည်းတော်လီရဲ့ဖက်ထိုင်းဆိုင်လေးကိုရဲရရှိတယောက်ရောက်ရှိလာပါတယ်။တော်လီရဲ့မိတွေကတနေ့အလောင်းကစားတွေပဲလုပ်နေတတ်ပါတယ်။အဲရဲကလည်းအလောင်းကစားဝိုင်းတွေကိုဖမ်းချင်တာကြောင့်တော်လီရဲ့နောက်ကနေခြေရခံပြီးတော်လီရဲ့မိတွေကိုဖမ်းယူခဲ့ပါတယ်။နောက်ဆုံးမှာတော်လီရဲ့မိတွေကလည်းအချုပ်ထဲကိုရောက်ရှိသွားခဲ့ပါတယ်။တော်လီမိထွေရဲ့သမီးနှစ်ယောက်ကတော့သူတို့အမေအချုပ်ထဲကိုကြာတာဟာတော်လီရဲ့လက်ချက်ကြောင့်ပဲလို့ဆော့ဆွဲခဲ့ပါတယ်။တော်လီစီကအာမခံခြင်းငွေတွေကိုလည်းတောင်းရမ်းခဲ့ပါတယ်။ဒါအပြင်မိထွေရဲ့သမီးနှစ်ယောက်ကတော်လီကိုလုံးဝမကျေနပ်နိုင်တာကြောင့်တော်လီရဲ့ဖက်ထိုင်းဆိုင်လေးကိုဖျက်ဆီးပစ်လိုက်ပါတယ်။နောက်တစ်နေ့မှာကရင်ရဲ့အတော်ကကရင်ကိုတော်လီရဲ့ဖက်ထိုင်းဆိုင်ကိုလိုက်ပို့ပေးဖို့ပြောပါတယ်။ကရင်နဲ့သူ့ရဲ့အတော်ဟာတော်လီရဲ့ဖက်ထိုင်းဆိုင်လေးကိုရောက်တဲ့အခါမှာဆိုင်ဟာပြက်စီးနေတာကိုတွေ့လိုက်ရပါတယ်။ကရင်ရဲ့အတော်ကတော်လီရဲ့ဖက်ထိုင်းကိုအရန်စားကျင်လွန်းတာကြောင့်ဒီအထိရောက်လာတယ်လို့ပြောဆိုပါတယ်။တော်လီကလည်းကရင်ရဲ့ဒေါ်ကိုအားနာတဲ့အနေနဲ့သူ့ရဲ့အိမ်ထိခေါ်ပြီးဖက်ထိုင်းနှစ်ပွဲကိုလှုပ်ကြွေးခဲ့ပါတယ်။ကရင်နဲ့ကရင်ရဲ့အတော်တို့ဖက်ထိုင်းစားနေစဉ်အတွင်းမှာပဲလူဆိုးတွေရောက်လာပြီးတော်လီတို့အိမ်ကိုဖျက်ဆီးဖို့လုပ်နေခဲ့ပါတယ်။အကြောင်းရင်းကတော့လူဆိုးတွေဟာတော်လီစီမှာအကျွေးလာတောင်းခြင်းပဲဖြစ်ပါတယ်။ကရင်ရဲ့အတော်ကတော်လီကိုအားနာတာကြောင့်အကျွေးတွေကိုကူးဆက်ပေးလိုက်ပါတယ်။ကရင်ရဲ့အတော်ကဆက်ပေးလိုက်တဲ့ပိုက်ဆံတွေအစားဖတ်ထိုင်းကြော်တွေကိုပဲအစားပြန်ယူမယ်လို့ပြောပါတယ်။တော်လီလည်းသူ့ကိုကူညီပေးခဲ့တဲ့ကရင်ရဲ့အတော်ကိုအချိန်ချင်းကျေးဇူးတင်မိနေခဲ့ပါတယ်။ဒီလိုနဲ့တော်လီဟာကရင်နဲ့ကရင်ရဲ့အတော်စီမှာအကျွေးတွေတင်သွားခဲ့ပါတယ်။အဲဒီနောက်ပိုင်းမှာကရင်နဲ့တော်လီတို့ရဲ့ဆက်ဆံရေးကဘယ်လိုတွေဆက်ဖြစ်သွားမလဲတော်လီကရောသူ့ရဲ့ခက်ခဲလာတဲ့ဘဝကိုဘယ်လိုရုန်းကန်ရှင်းတာမလဲဆိုတာကိုတော့ဒီဆက်လန်တွဲလေးမှာကြည့်ရှုခန်းစားကြရမှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုလည်းဒီမှာပဲအဆုံးသတ်လိုက်ပါစေကျွန်တော်ရဲ့ channel လေးကတော့ထိုင်းရုပ်ရှင်နဲ့ဇာတ်လမ်းတွဲကောင်းများစွာရဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့် subscribe နဲ့ notification ခလန်းလေးနှိပ်သွားပေးဖို့တောင်းဆိုပါရစေကြည့်ရှုအားပေးခဲ့ကြတဲ့သူတိုင်းကိုလည်းကျေးဇူးအများကြီးတင်ရှိပါတယ်